Peaceful Path မှာကြိုဆိုပါတယ်ဒီနေရာမှာစိတ်အေးချမ်းမှုနဲ့အတွင်းစိတ်အလင်းကိုရှာဖွေကြပါမယ်ဒီအချိန်လေးအတွင်းသင်စိတ်ကိုအေးချမ်းစေဖို့အနားယူလိုက်ပါအနားယူပြီးအသက်ရှူသံကိုအာရုံစိုက်ပါနက်နက်ရှိုင်းရှိုင်းရှူသွင်းပြီးနူးညံ့စွာရှူထုတ်ပါဒီလိုအသက်ရှူလေ့ကျင့်မှုကို3ချိန်4ချိန်လောက်ပြုလုပ်ကြပါမယ်စိတ်ထဲမှာရှိတဲ့စိုးရိမ်မှုများအားနည်းနည်းချင်းစီရောချပါအတွင်းစိတ်အေးချမ်းမှုကိုခံစားပါအသက်ရှူနေစဉ်တင့်ခန္ဓာကိုယ်ရဲ့ငြိမ်သက်မှုကိုခံစားပါနောင်ဆိုးတစ်ချိန်တခြားစွာအသက်ရှူကြည့်ပါပြန်နှိရှူထုတ်ပါစိတ်နဲ့ခန္ဓာကိုယ်တည်ငြိမ်လာတာကိုခံစားပါအတွင်းစိတ်အလင်းကိုသင်ရင်ထဲတွင်ခံစားသိမြင်ပါယခုအချိန်မှာသင်၏စိတ်နှင့်ခန္ဓာကိုယ်တည်ငြိမ်လာတာကိုခံစားပါမိမိစိတ်အတွင်းမှအေးချမ်းမှုကိုခံစားပါစိုးရိမ်မှုများတက်တာလာတာကိုသတိထားမိလာပါလိမ့်မယ်စိတ်နှင့်ခန္ဓာကိုယ်တည်ငြိမ်လာပြီးအတွင်းစိတ်အလင်းကိုစူးစမ်းလေ့လာနိုင်ပါစေသင်၏စိတ်နှင့်ခန္ဓာကိုယ်အပြည့်အဝအေးချမ်းနေတာကိုခံစားနိုင်ပါပြီပိပူးဖက်နဲ့စိတ်အေးချမ်းမှုကိုရှာဖွေပါဒီအချိန်လေးကိုသင်၏အတွင်းစိတ်အေးချမ်းစေဖို့အသုံးချပါ Subscribe လုပ်ပြီးစိတ်အေးချမ်းမှုရနိုင်ပြီဗီဒီယိုများကိုဆက်လက်ကြည့်ရှုနိုင်ပါပြီကျေးဇူးတင်ပါတယ်ရှင်နောက်ဗီဒီယိုတွေမှာပြန်လည်တွေ့ဆုံကြမယ်နော်